အဲ့တော့ဆရာတို့တံခါးရီတက်တော့မယ်ဆိုတော့ဆရာတို့ပုံမှန်သွားကြည့်ရအောင်နော်တံခါးရီကဘယ်လောက်ပေးထားလဲဆိုတော့ဆရာတို့နေပြော3ဘီလို့ပေးထားတယ်တံခါးရီက3ဘီဆိုင်ကြအကုန်လုံး3ဘီပါဆရာအဲ့တော့တံခါးရီကဆရာတို့တစ်ချက်2ချက်3 4ချက်5ချက်6ချက်ပါတယ်ဆရာအဲ့တံခါးရီကိုဆရာတို့တစ်ခုချင်းစီလိုက်ဆွဲနေဆရာတို့6ခါဆွဲရမှာအဲ့တော့ဆရာတို့အဲ့လိုခဏခဏဆွဲရမယ့်ဟာတွေဆိုဆရာတို့ရှေ့မှာပါပြောခဲ့လဲဆိုတော့အဲဆရာတို့ block လုပ်ထားမှာတခါပဲဆွဲမယ် block လုပ်လိုက်မယ်ပြီးတော့ဆရာတို့ instant နဲ့ထည့်ဆိုတော့ဆရာတို့ဒီတံခါးပုံလေးကိုဆရာ block လုပ်ပြီးတော့ဆရာထည့်ကြည့်အောင်အဲ့တော့ဆရာတော့အဲ့ဘလော့လုပ်မယ်ဆိုရင်တော့ဆရာတို့နေဘလော့လုပ်တာဒီဆရာတို့အကောင်းဆုံးကတော့ layer 0မှာပဲဆရာတို့လုပ်တင်တယ်အဲ့တော့ဆရာ layer ပြောင်းမှာ wall layer မဟုတ်ဘူးဆရာ0 layer ဆိုတော့0ဆိုတာဒီဆရာတို့ဒီ original file မူလဆရာတို့ကနေပြီးတော့ AutoCAD file ဖွင့်ရင်မှာမူလ origin ရှိနေတဲ့ layer လေးပေါ့ဆိုတော့ဆရာတို့ကနေပြီးတော့အခြေခံ layer လေးပေါ့အဲ့တော့ဆရာဘလော့ကို0 layer မှာလုပ်အဲ့တော့ဘလော့လုပ်ဖို့အတွက်ဆရာနည်းနည်းလေးစုံချဲပြီးဒီအပြင်ဘက်မှာလိုတဲ့နေရာလေးမှာဆက်ဆားဆွဲအဲ့တော့တကားရဲ့အဲ3ပေလို့ပြောတာလေအဲ့တော့တကားထူတော့ဆရာနှစ်လက်မလို့ထားလိုက်မယ်ပေါ့အဲ့တော့ comment ဘာနဲ့ဆွဲမလဲဆိုတော့ rectangle ဆိုတော့ comment နဲ့ဆွဲလိုက်မယ်အဲ့တော့ဆရာ r e c and out ပြင်ဆရာ click တစ်ချက်နှိပ်လိုက်မယ်ပြင်ဆရာ comment ပေးမယ် h shift နဲ့ h နဲ့ခံမယ် h ဘလောက်လဲဆိုတော့ဆရာတို့2 comma 2ဆိုတာဒီနှစ်လက်မလို့ပြောလိုက်တယ်အထူးနှစ်လက်မရှိမယ်ဆရာတို့တကားဘလောက် size ရှိမလဲ3ပေမလို့3 feet အဲ့ဒါကြောင့်ဆရာတို့ h 2 comma 3 feet လို့ရိုက်တယ်ပြင်ဆရာတို့ and out နောက်ဆုံးဆရာတို့ကနေပြီးတော့နလဲမှာ3ပေရှိတဲ့တကားတစ်ချက်ကိုရသွားတယ်။ဒါမဲ့ဆရာတကားအဖွင့်ပိတ်ပုံလေးကိုဆရာတို့ထည့်ခြင်းတယ်လို့ပြောခဲ့တယ်။အရင်ရှေ့မှာလည်းဆရာပြောတယ်။အဲ့တော့ဆရာ comment သုံးမယ်။ c under cycle လေးတစ်ခုဆိုရင် c ပေါ့။ cycle မဆွဲဘဲနဲ့ဆရာတို့ s comment နဲ့ဆွဲလို့မရဘူးလား။ဆရာရှေ့မှာ cycle နဲ့ဆွဲခဲ့ပြပြီးပြီ။ဆိုတော့ဆရာဒီတစ်ခါ s comment နဲ့ဆွဲပြန်။ဟုတ်နော်။အဲ့တော့ဆရာတို့ကနေပြီး a under လို့ဆရာသုံးလိုက်။ s မှာဆရာတို့ center point ကိုဆရာတို့ပေးလို့ရတယ်။အဲ center point ဆရာဒီနေရာလို့ပေးမယ်။ center point ဒါသိရဲ့ဆရာ။ဟုတ်နော်။ okay အဲ့တော့ center point သိပြီဆရာတို့ဆရာတို့ဘာသိလဲအဲဆရာတို့နေပြီးတော့ end point ဆရာတို့နေပြီး oh sorry ဆရာ center point sk နဲ့ပြန်ထွက်လိုက်မယ်နော် center point မဖြစ်လိုက်ဘူးက starting point ဖြစ်သွားအဲ့တော့ဆရာ a under လို့ပြလိုက်မယ် center point ပြဖို့ဆိုရင်ဘာလုပ်ရမလဲ c under လို့ပြန်ရမယ် c under ပေါ့ center ပြီးတော့မှဆရာတို့ဒီနေရာကို center point လို့ပြအဲ့တော့သူအခုဘာမေးလဲဆိုတော့ step point ကိုမေး step point ကိုမေးတော့ဆရာနေပြီးဒီဘက်မှာဆရာတို့နေဘယ်လောက်အကွာဝေးမှာပေးရမှာလဲဆိုတော့3ဘေးအကွာဝေးမှာဆရာတို့အဲပေးရမှာအဲ3ဘေးကိုဝင်မှာပေးရမှာဆိုဆရာ3ဘေးကိုဆရာတို့နေပြီဒီမှာဆွဲပြီးသား point click နှိပ်ပြီးဆရာတို့ပေးလို့ရတာမဟုတ်အဲ့တော့ဒီကနေပြီးတော့ဆရာ3ဘေးကိုဝင်လို့ဆရာဘယ်လိုအဲ့တော့ဆရာပေးလို့ရ h ခံပြီးတော့ဆရာနေပြီနော် 3 feet, comma, 0ပေါ့ဆိုလိုတာအခုနောက်ဆုံးဆရာတို့ click နှိပ်တဲ့ point နေပြီးတော့ညာဘက်ကို3ဘေးအကွာဝေးရှိတဲ့ဟာလို့ပြောပြီးရင်ဆရာတို့ enter ခေါ်လိုက်အဲ့လိုဆိုဆရာတို့ဒီညာဘက်3ဘေးအကွာဝေးတန်ဖို့သူယူလိုက်ပြောမှာဆရာတို့ဆုံးတဲ့ point တော့ဆရာတို့ end point တော့ဆရာတို့တီးပြီးသား end point ပဲနေရာနဲ့ဒီနေရာလေးပြီးတယ် okay ပေါ့ဒါဆိုဆရာတို့ပြီးသွားပြီဟုတ်ဟုတ်ပြီဆရာတို့ as အခုဆိုရင်ဆရာတို့နေပြီဘာရသွားပြီလဲဆိုတော့ကြာတော့ရှင်တကားပုံလေးတစ်ခုရသွားပြီအဲ့တော့ဒါလေးကိုဆရာတို့ဘာလုပ်မလဲဆရာတို့အမြဲတမ်းပြန်သုံးမှာဆို plot လုံးမှာ command ဘာသုံးမလဲဆို b under b under အဲ့တော့တကားကိုဆရာနာမည်ပေးရောမှာတကားကို draw လို့ပြလိုက်မယ်ဆရာ d o o r draw ပြီးရင်ဆရာတို့3ဘီတကောင်မလို့ဆရာ3လို့ပေးရလိုက်မယ်မှတ်ရလွယ်အောင်ဟုတ်အဲ့တော့ဆရာတို့ကနေပြီးတော့ဘယ်ဟာကိုဘလော့လုပ်မလဲဆိုတာကိုဆရာတို့ select object မှာသွားပြီးရွေးပြရမယ်အဲ့ဒါကြောင့် select object ကိုဆရာ click နှိပ်မယ်ဒီတကားပုံလေးကို click နှိပ်လိုက်ပြီးဆရာတို့ enter ပြီးဆရာတို့ပြန်ထည့်တဲ့အခါကျလို့ရှိရင် point ပေးဖို့လို့ဆရာပါပြန် base point ပေးရမယ်အဲ့တော့ဆရာ base point ပေးဖို့လို့ဒီ pip point ဆိုတဲ့နေရာလေးကို click နှိပ်မယ်တကားရဲ့ဒီ down လေးမှာဆရာ click ပေးလိုက်ရတယ်ဟုတ်ပြီဆရာတို့ကနေပြီးတော့အခုဘလော့တစ်ခုရသွားပြီပေါ့အခုဆိုရင်ဆရာ okay နှိပ်လိုက်လို့ရဒါပေမဲ့အခုဒီဆွဲထားတဲ့တကားပုံလေးဆရာတို့လိုသေးလားဆိုတော့မလိုတော့ဘူးမလိုတော့ကြောင့်မလို့ဆရာ delete ဆိုတာလေးကိုယူလိုက်မယ်ပြီးဆရာ okay လို့နှိပ်လိုက်အဲ့လိုဆိုရင်ဆရာတို့အဲ့ပုံလေးဖြတ်ပြီးသားဖြစ်သွားဟုတ်ပြီအဲ့တော့ဆရာတို့တကားပုံလေးဆရာတို့ပြန်ပြီးတော့ကောက်ထည့်အောင်တကားထည့်မယ်ဆိုတော့ layer ဆရာတို့ဘယ်မှာထည့်ရမလဲဆိုတော့ draw layer မှာထည့်မှာအဲ့တော့ဆရာ layer chain layer ဆရာတို့ draw ဆိုတဲ့ layer ကို chain တော့အဲ့ဒီ draw layer မှာထည့်တော့အဲ့တော့တကားထည့်ဖို့အတွက်ဆိုတော့ကျတော့ဒီမှာတော့တကားထည့်မှာတော့မှန်တယ်။ဒါပေမဲ့ဘယ်နေရာမှာထည့်မလဲဆိုတာဟာကိုဆရာတို့တော့ပြန်ကြည့်အောင်ပေါ့။တကားဆရာတို့ဘယ်ဘက်တက်ထားလဲဆိုတော့ဒီအောက်ဖက်ခြံလေးတက်တာ။ဒီမှာဆိုရင်ဆရာတို့ဘယ်ဘက်ခြံလေးပေါ့။ဟုတ်နော်။အဲ့တော့တကားတက်တဲ့ဘက်ခြံလေးမှာအဲ့တော့ဒီတကားလေးကိုစားထည့်ကြည့်အောင်ဆရာတို့။အဲ့တော့ဆရာပြန်သွားလိုက်။အဲ့တော့ထည့်မဲ့ command ကတကားဒီဆရာတို့ဘယ်တောင်းမှာလားထည့်မှာလဲ။ဒီတောင်းမှာလားထည့်မှာ။တနည်းအားဖြင့်ဆိုလို့ရင်အောက်ဖက်ခြံမှာထည့်မှာ။ဒါပေမဲ့အပြင်ဘက်ကိုဖွင့်အောင်မလို့ဒီအပြင်ဘက်တောင်းကိုဆရာယူမယ်။အဲ့တော့ command ကဘာပြန်သုံးလဲဆရာတို့ i enter ပေါ့ insert ဆိုတော့အဲ့တော့ i under ဆရာတို့ကနေပြီးအခုဆိုရင်ဆရာတို့က block တစ်ခုပဲရှိသေးတယ်ဆိုတော့ door တစ်ခုပဲရှိမှာပါဒီမှာဆရာတို့ click နှိပ်လိုက်တဲ့ door 3ပဲရှိမှာပါနော်အဲ့တော့ဆရာတို့က door 3ရွေးကြတော့မလို့တော့ရပြီတကားထည့်တော့
ဒါပေမဲ့ဆရာတို့ဒီမှာပါမလဲ insertion point ဆရာတို့ screen မှာ click နှိပ်ပြီးမှာမလို့ insertion point ကိုဆရာ click ပေးကြမယ် screen မှာဆရာတို့လိုအပ်ရင်လှည့်ရမှာမလို့ rotation ကိုလည်း click ပေးကြမယ်ပြီးရင်ဆရာတို့ okay လို့နှိပ်တယ်အဲ့တော့ဆရာဒီ point မှာ click နှိပ်ပြီးပေးလိုက်တော့ပြီးရင်ဆရာတို့လှည့်တော့မှာဒါပေမဲ့ဒီလိုလှည့်တဲ့ခါဆရာတို့နေပြီးတကားတွေဥမာအတိအကျရအောင်ဆိုလို့ရှိရင်ဆရာတို့ဒီ90 degree တွေပါတယ်အတိအကျရအောင်ဆိုရင်ဆရာ auto ကိုဖွင့်လိုက်မယ်ဒီမှာ auto ကိုကြည့်တယ်ဆရာတို့ဟုတ်နော် auto ဆရာတို့ဒီရော keyboard ကနေဖွင့်လိုက်ရတယ်ဟောဒီမှာလာပြီး click နှိပ်လိုက်လဲရတယ် okay ဖွင့်လိုက်ပြီဆိုလို့ရှိရင်ဆရာတို့ကနေပြီးဒါဆိုအတိအကျဆရာတို့ချိန်ပေးလို့ရအခုဆိုဆရာတကားဒီပုံစံလေးဟုတ်နော်အဲ့တော့ဒီပုံစံလေးဆိုမေးချက်လို့ဆရာမဟုတ်တကားဟိုဘက်ကိုဖွင့်ရမှာလေလို့ပြောမယ်ဟုတ်တယ်ဒါပေမဲ့ဆရာတို့ဆွဲထားတဲ့ပုံစံဆရာတို့နေပါဖြစ်လဲဆိုဒီအဓိကဆရာတို့ဒီတွားတဲ့လမ်းကြောင်းမကြည့်ဘူးဒီတကားချက်ရှိမဲ့ပုံစံလေးကိုပဲဆရာတို့ကြည့်မယ်တကားချက်ဒီအခုဆိုရအောင်နော်အပြင်ဘက်ကိုဖွင့်ထားတဲ့ပုံစံလေးရှိရမှာမလို့ဆရာအဲ့ဒီပုံစံလေးအတိုင်းပဲဆရာ click နှိပ်ပြီးတော့ပေးတယ် click နှိပ်တယ်ရတယ်ဒါပေမဲ့ဆရာပုံကမှန်သွားပြီလားဆိုတော့မမှန်သေးဘူးဆရာတို့ပုံဝင်သွားကြည့်အောင်တကားဆရာတို့ဒီအတိုင်းတော့မှန်တယ်ဒါမှမဟုတ်ဟိုဘက်ကိုသွားမှာဖွင့်တဲ့လမ်းကြောင်းအခုကဆရာတို့ဖြစ်နေတာဘာဖြစ်နေလဲဒီဘက်ကိုဖြစ်နေအဲ့တော့ဆရာတို့က comment တစ်ခုထပ်တော့မယ် comment ကဘာလဲဆိုတော့ mirror ဆိုတော့ comment ဆရာတို့ရှေ့မှာသင်ခဲ့ပြီအဲ့တော့ဆရာတို့ comment mi under mirror ခောင်းမဲ့ကောင်ဘာလဲဆိုတော့ဒီတကားလေး click နေမယ်ပြီးရင်ဆရာတို့ under mirror point ဒီပဲ point ယူမယ်ခုနကတော့ဒီ base point ကိုပဲဆရာတို့ပြန်ယူအလဲရလိုက်ပေါ့ဆရာတို့ညာဘက်ဆွဲပြီးဆရာတို့အဲ့တော့ဆရာတို့အခုလိုချင်တဲ့ပုံကအပေါ်မှာမြင်နေရတဲ့ပုံစံအဲ့လိုဆိုရင်ဆရာ click နှိပ်လိုက်တော့အဲ့လိုနှိပ်လိုက်ပြီးခဲ့ကသူပါမိလဲဆိုတော့မူလားပုံကိုသူဖြတ်မလားလို့မြင်အဲ့တော့ဆရာတို့ကမူလားပုံကဆရာတို့မလိုတော့ဘူးမလိုတော့ဆိုတော့ဆရာတို့ဖြတ်ကိုဖြတ်ရမှာအဲ့ဒါကြောင့်မလို့ဆရာတို့ yes no မှာဘာဖြစ်နေလဲဆိုတော့ဟို no default ဖြစ်နေအဲ့တော့ဆရာတို့အနေနဲ့မူလားပုံဖြတ်ချင်တာမလို့ why enter လို့ရိုက်မှာဒါဆိုရင်ဆရာတို့လိုချင်တဲ့ပုံစံလေးရသွား okay ဟုတ်ပြီဆရာတို့တကားတစ်ချက်ရသွားအဲ့တော့နောက်ထပ်ပုံလေးမှကြည့်အောင်အဲ့တော့ဒီမှာဆိုရင်ဆရာတို့ဘယ်ဘက်မှာတတ်ထားလဲဒါဆိုအပေါ်ဘက်ချန်ဒါဆိုဒီဘက်နိုင်ရန်နဲ့ကတ်ရဒီမှာလည်းဆရာတို့နိုင်ရန်ကတ်ရနိုင်ရန်ကတ်နိုင်ရန်ဘက်ကိုကတ်တဲ့ဖက်တွေပေါ့အဲ့တော့ဆရာဒါလေးတစ်ခုပဲပဲပဲချင်ဟုတ်ပြီဆရာအဲ့ဒါလေးကိုတကားလေးထည့်တော့အဲ့တော့ဆရာ comment ပြန်သုံးမှာတော့ဗာလဲ i under ပေါ့ပြီးရင်ဆရာတို့ okay ဒီ down လေးမှာ click နှိပ်မယ်သူကပဲဖက်ထည့်တာဒီအထွက်ကိုဆရာပြီးရင်ဆရာတို့ဟောပြီ direction ပေးမယ်ဒီဘက်ကို click နှိပ်မယ်ပြီးရင်ဆရာသူ့ကိုလည်းဗာလို့အောင်လဲ mirror ပြန်ခောက်ပေးမှာအဆင်ပြေမယ်အဲ့တော့ဆရာ comment mi under သူ select လုပ်မယ် under base point ဒီ down လေးမှာပြန်ယူမယ် direction အ down လိုက်ပေးမယ်เออเสียรู้เปลี่ยนဖြတ်မလားဖြတ်မလားဆိုတော့ yes for y under okay ရသွားပြီနောက်တစ်ချက်နောက်တစ်ချက်ကြတော့ဆိုလဲဆရာတို့ i under ပြီးရင်ဆရာတို့ okay ဒီ point လေးမှာပေးမယ်တကားချက်လေးဒီဆရာတို့ဘယ်လိုဖြတ်ရမလဲဆိုတော့ဒီပုံစံလေးဖြတ်ရမယ်ပြီးရင်ဆရာတို့ click နှိပ်မယ် mirror ပြန်ခောက်ရမယ် mi under သူ select လုပ်မယ် under ဒီ point လေးကိုယူမယ်ညာဘက်ကိုဆွဲလိုက်မယ်ပြီးရင်ဆရာတို့ click နှိပ်မယ်အဲ့တော့ဖြတ်မှာမလို့ y underโอเคยัดไว้နောက်တစ်ချက်ဆရာဒီမှာအဲဒီညာလေးမှာကြာတော့ဆရာတော့လည်း i under ပြီးတော့ okay ဒီအတွင်းထဲမှာ click နှိပ်မယ်သူကြာတော့ခါကြာတော့ဆရာတို့ဒီဘက်မှာ direction အတကား down လိုက်ပုံစံမျိုးဒီမှာတခါလည်းညာဘက် direction ပေးပြီးတော့ click နှိပ်လိုက်ဒါဆရာတို့သူကြာတော့ပြင်ကြတော့မလို့တော့ဟုတ်နော်နောက်တစ်ချက်ဆရာတို့ဒီမှာအဲ့တော့ i under ကို i under ပြီးရင်ဆရာတို့ okay ဒီ point လေးမှာ click နှိပ်မယ်ตัวจ้ะတော့တကားချက်ဒီရန်ဒီပုံစံလေးဖြစ်မှာပေါ်ပေါ်ရရှင်ပြီး click နိုင်မှာရပြီနောက်တစ်ချက်ဆရာတို့ဒီနေရာလေးမှာ i under ပြီးရတော့ okay ဒီ point လေးတကားကဘယ်လိုပုံစံရှင်းရမလဲဆရာတို့ကဒီမှာဆရာဆုံးဆိုဆုံးခြုံလိုက်ဒီပုံစံလေးဖြစ်ရမှာဆရာတို့ဟုတ်เนาะတကားချက်ကိုပဲဆရာတို့အဓိကကြည့်ပြီးဆရာတို့ click နိုင်မှာပြီးဆရာတို့သူ့ကိုတော့ဘာပြန်လုပ်ရမလဲ mirror ပြန်ခောက်ပေးရမှာ mi under သူ့ select လုပ်မှာ under ခောက်မှာpolitician name duration ကဆရာတို့ mirror line ကြောင်း click နှိပ်ပြီးပေးမယ်ဖြတ်မှာမလို့ y under okay ရသွားပြီနောက်ဒီမှာတစ်ချက်ဆရာဒီမှာလည်းဆရာတို့ကနေပြီးတော့ဆရာပုံတစ်ချက်တော့ပြန်ကြည့်လိုက်နော်ပြီးတော့ဟုတ်တယ်သူကအတွင်ဘက်သူကကြတော့အပြင်ဘက် okay ရအဲ့တော့ဆရာတို့ကနေပြီးတော့ i under ပြီးရင်ဆရာတို့ okay ဒီ point လေးမှာပေးမယ်သူကကြတော့တခါလေးရပြီလားအဲ့တော့ညာဘက် duration ပေးပြီးတော့ဆရာ click နှိပ်လိုက်အောင်ရပြီသူပြင်ကြရမလို့တော့ဒီမှာဆရာတို့တစ်ချက်အဲ့တော့ i under ပြီးရင်ဆရာတို့ okay ဒီ point လေးမှာပြေးမယ်သူကတော့ဆရာတို့နေပြီးတော့ down လိုက်ပဲပြင်အောင်လို့ညာဘက် direction ပြီး click နှိပ်မယ်သူကတော့ဘာလို့လဲ mirror ပြန်ခောက်ပြန်အဲ့တော့ဆရာတို့က mi under သူ click နှိပ်မယ် under ခောက်မယ်ဒီ point ကို click နှိပ်မယ်အောက်ဘက် direction ပြေးမယ် click နှိပ်မယ်ဖြတ်မှာမလို့ y under ရပါတယ်ဒါဆိုရင်တော့ဆရာတို့အခုဆိုလို့ရှိရင်ဆရာတို့ကပုံလေးဒီဆရာတို့နေပြီးတော့တကားတွေကုန်ပြီးတော့1 2 3 4 5 6 7တကား8ချက်လုံးဆရာတို့ပြီးတော့ဖြစ်သွားတယ်။ဟုတ်ရတော့ဘာပဲကြံတော့လဲဆိုတော့ဆရာတို့နေပြီးတော့ပရင်ပေါက်တွေထည့်ဖို့ပဲကြံတော့တာပေါ့။